မန္တလေးမြို့မှာတုံးမင်းတက်စီမောင်းသူတွေအနေနဲ့ကိုဗစ်ကာလမတိုင်ခင်အထက်ခီးတဲ့သုံးဖို့နှစ်ပတ်လောက်ထိကြာရှင်းခဲ့တာကြောင့်အရေးကြလားစဉ်ကြွေတွေမပေးသွင်းနိုင်လို့ရှိတယ်လို့တုံးမင်းတက်စီမောင်းသူတွေစီကသိရပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။ခီးတဲ့တွေနဲ့ပါလာလို့ဝင်ငွေကြာစင်းလာတဲ့အပြင်ရေကြောင်ငွေပေးသွင်းရတဲ့ကုမ္ပဏီတွေကလည်းဖြေလျှော့ပေးတာတွေရနာပေးတာတွေရှိတ
တော့အုတ်နေသွားတယ်။အဲတုံးပုံပုံဟိုကတပုံနောက်ပဲရှိတော့တယ်စီးတဲ့လူကလည်းနောက်တော့စီးတဲ့နေရာကြာလဲအရင်တော့ကလူဈေးနှုန်းကတောင်းမရတော့ဘူး။ဘာလို့သူတို့လည်းအစီအမပြေတဲ့ဈေးတွေကသွားလာတာဆိုတော့လေကျွန်တော်လည်းအစီအမပြေအောင်လုပ်ပြရတာပေါ့။သူ့ဆိုရင်ကျွန်တော်တုံးမရပါလဲဆိုတော့ဆိုင်ငယ်တိုက်စီဘိုးတောင်တစ်ခါလေးမရဘူး။အဲ့လိုနှုံတိုင်းနဲ့လိုက်နေရတာပေါ့နော်။ ဒီလိုပတ်စံပေးသွင်းနိုင်ခြင်းမရှိတဲ့သုံးမိန်တက်စီတွေကိုကုမ္ပဏီကနေပြန်သိမ်းတာတွေလည်းရှိတယ်လို့သုံးမိန်တက်စီမောင်းသူတွေကဆိုပါတယ်။သုံးမိန်တွေကိုအရေးကြနေတဲ့တပတ်အတွင်း9ရက်အတွင်းတလအတွင်းဆိုပြီးသုံးမျိုးနဲ့ကုမ္ပဏီတွေစီကနေအရေးကြဝယ်ယူထားရတာတွေရှိပါတယ်။အရေးကြတဲ့ရောက်ထားတဲ့သုံးမိန်တွေကိုသုံးမိန်တက်စီရဲ့ပြင်မန်သလေးမြို့အတွင်းမှာပြေးဆွဲရင်ရရှိတဲ့ပတ်စံတ
लीला भाई ऐसा हो रहा है मैं वो लीला भाई डला जा रहा हूँ उबला खुनला भाई ने तो दुएं ना है लीला भाई ऐसे सोए नाला चावला खुनला उसी चला भाई ने तो मैं दुएं ना लीला सी कोई कलाम टाइगिंग आ तेरे को उन्हें दोनों लोगों की याची के भी मेले कुछ ही मारो तो ताऊ यार वो मुझे जा बोलो तो मैं इंटरसी माउंटरी का प्योर वाले अगर राइना सभी उन्हें नेहू में सोए ना तो मैंने को प्याले ऐ यारों में अच्छी निपसी निर्दय आवाज़ क्या चनोता जेठोमा